ချက်ကလိုက်နာခဲ့လို့မျိုးစီတယ်ဟမ်မေမိုလီကိုလာဖေးရမ်းလေဟောနေနေခါဘာပြီးတော့ညခါဆိုင်နာလေးခိတ်တယ်ဒါဆိုင်တယ Stay back.